မင်္ဂလာပါကျွန်တော်ဒီနေ့မှာတော့ဆရာဖြူတီဟာရဲ့ကိုယ့်ရဲ့စိတ်ကိုလုံခြုံစေတဲ့သူဆိုတဲ့အဆောင်ပါလေးကိုဖတ်ပြပေးသွားမှာပါ။ဟိုနေ့ကဆွေးနွေးပွဲတစ်ခုဝင်တက်ဖြစ်တော့ပါဝင်တဲ့သူတွေစီကနေကြားရတဲ့စကားလေးပါ။ရင်ထဲကိုနှွေးကနေဖြစ်သွားရပါတယ်။ဆရာဖြူကိုမြင်လိုက်တာပျော်သွားတယ်။လုံခြုံတယ်လို့လည်းခံစားလိုက်ရတယ်တဲ့။ဩငါကသူတို့ကိုအဲ့ဒီခံစားချက်ကလေးပေးနိုင်တာပါလားလို့တွေးမိသွားတယ်ပေါ့။တကယ်ကြည်နူးရတဲ့အခိုက်အတန့်လေးပါ။အဲ့ဒါနဲ့ကိုယ့်ရဲ့အနီးပတ်ဝန်းကျင်ကလူတွေကိုရောအဲ့ဒီခံစားချက်မျိုးဖြစ်နေသေးသလား။ကိုနဲ့ဆိုရင်သူတို့လုံခြုံနေလို့ခံစားနေရသလားစဉ်းစားမိပါလေ။တိတိကျကျတော့အဖြေမထွက်ပါဘူး။ကို့ကြောင့်နောက်ကျောမလုံဖြစ်ရတယ်ဆိုတဲ့ခံစားချက်တော့မဖြစ်ကြတော့ဘူးထင်ပါလေ။ဆက်ဆက်ပြီးတော့ငါရောဘသူတွေနဲ့ဆိုဘလို့လူတွေနဲ့ဆိုရင်လုံခြုံနေခံစားရတယ်လေတွေ့ကြည့်ပါလေ။လက်ချိုးရည်လိုရတဲ့လူအကြီးအတွက်ထွက်လာပါတယ်။ဘယ်အချက်တွေကြောင့်သူတို့ကငါ့ကိုဒီလိုခံစားရစေတာလဲချရည်ကြီးလိုက်တော့ဒီ၃ချက်ကိုတွေ့ရပါတယ်။နံပါတ်၁အဆုံးအဖြတ်မပေးဘူး။အဆုံးအဖြတ်မပေးဘူးဆိုတာသိနေလို့ကျွန်တော်ကရင်ဖွင့်ခဲ့တယ်။အွန်လိုင်းမှာဖြစ်ဖြစ်အပြင်မှာဖြစ်ဖြစ်ကျွန်တော်ကိုပြောနေတာပဲအတွေ့များပါလိမ့်မယ်။ negative တွေသိမပြောတတ်မတွေ့တတ်ပါဘူး။သို့တော့လူဖြစ်တဲ့အတွက်စိတ်ပင်ပန်းရတာတွေအစမပြေတာတွေတော့ရှိတာပါပဲအဲ့ဒါတွေကိုထုတ်ပြောတဲ့အခါကိုယ့်ကို just လုံးမှာလုံးဝမကြိုက်ပါဘူးဒါကြောင့်မေဒီတော်ယုံနဲ့ရင်မဖွင့်တတ်သူဖြစ်လာတာပါ just လုံးတယ်ဆိုတာဘာလဲဆိုတော့မှန်တယ်မှားတယ်ဒီလိုတော့ဖြစ်တဲ့နဲ့မဖြစ်တဲ့မှုစသဖြင့်ပြောကြတာပေါ့ဒါလည်းမလို့ဘူးလားဆိုတော့လို့တာပါပဲသို့တော့စိတ်အစမပြေနေတဲ့အချိန်မှာတော့နားထောင်နိုင်စွာမရှိပါဘူးကိုလည်းမသိတာမှမဟုတ်တာတီတီရက်နဲ့လုံးမရတာသို့မဟုတ်မလုတ်ချင်တာဖြစ်နေတာကိုဒါကြောင့်ကိုရင်ဖွင့်ရင်ရင်ဖွင့်တဲ့အတိုင်းလေးပဲနားထောင်ပြီးမဲ့သူလိုချင်ပါတယ်အဲ့ဒီလိုလူစီမှာပဲကျွန်တော်အစဉ်ပြေမှုတွေကိုချပြခြင်းနဲ့ဖွင့်ထုတ်ခြင်းနဲ့ပေါ့နံပါတ်2ဘသူစီမပြန်မရောက်ဘူးဆိုတာယုံကြည်ရလို့ခန့်ခန့်နာနာပြောရရင် confidentiality ထိမ့်သိမ့်ပြေးသူပေါ့ရဲစကားနဲ့ပြောရမယ်ဆိုရင်တော့အောက်ဖဲမလန်းမဲ့သူပါအဲ့ဒီမှာမှတိတိကျကျထပ်ပြောရမယ်ဆိုရင်ကိုနဲ့သူနဲ့အဆင်မပြေတော့ဘူးဆိုရင်တော့ကိုသူ့ကိုပြောရသမျှကိုပြန်အသုံးမချမဲ့သူမျိုးလိုချင်ပါတယ်အဲ့ဒီလောက်ထိစိတ်ချရတဲ့သူတွေလောကမှာရှိပါတယ်ကိုတိုင်းလည်းကြုံမှုပါတယ်ဘသူလှုပ်ဝက်ချက်မှလည်းသူတို့ကိုယ့်ကိုပြောလို့မရှိပါဘူးအဲ့ဒါကိုကယုံကြည်ရစေတဲ့အချက်တစ်ချက်ပါပဲသူများလှုပ်ဝက်ချက်ကိုကိုယ့်ကိုယင်းနီးလို့ဆိုပြီးပြောသွားရင်ကိုယ့်လှုပ်ဝက်ချက်ကိုလည်းကိုယ့်ထက်ယင်းနီးတဲ့သူတွေနဲ့တွေ့တဲ့အခါမှာပြောမှာပဲဆိုတဲ့ခံစားချက်မျိုးဖြစ်သွားပါတယ်။ယုံကြည်မှုဆိုတာမှန်တဲ့ချက်နဲ့တူပါတယ်။ကွဲသွားရင်ဘလောက်ပြန်ဆက်ပြန်ဆက်အကြောင်းကတော့ကြံနေတာပါပဲ။ငကိုအတိုင်းတော့ဘယ်တော့မှပြန်မဖြစ်တော့ပါဘူး။နံပါတ်3ထွေးပွေပေးမဲ့သူ၊ကုညီပေးမဲ့သူ။ညီမတယောက်စကားယူသုံးရမယ်ဆိုရင်ကိုဒုက္ခရောက်တဲ့အခါမှာဘသူကတော့ဖြင့်ဂျိမ့်နေပေါ့ရောက်ချလာမှာပဲဆိုပြီးယုံလို့ရတဲ့သူမျိုးပေါ့ဖုံးမကင်မဲ့နေမဲ့သူမဟုတ်ဘူးအလွဲတကူညှင်းလို့မဲ့သူမဟုတ်ဘူးလစ်လီကိုရှုမဲ့သူမဟုတ်ဘူးတက်နိုင်တဲ့လောက်စူးစမ်းပြီးလုပ်ပြီးလိမ့်မယ်ဆိုတာကိုယုံကြည်ထားတဲ့သူတလောကလုံးကအထင်လွဲနေရင်တောင်မှကိုဘက်မှာရှိနေပေးမဲ့သူယက်တီပေးမဲ့သူအနိုင်ပါဆုံးချိန်မှာလက်တွဲဖြုတ်မသွားမဲ့သူအလိုအဆုံးချိန်မှာထားမသွားမဲ့သူဒီလိုလူတွေမှာစိန်ရွှေငွေရတနာတွေထက်တန်ဖိုးကြီးတဲ့သူတွေပဲဖြစ်ပါတယ်တခါကရေးဘူးလို့ပါပဲရှင်တန်နေရတဲ့ခေတ်ကာလကမလုံခြုံပါဘူးကဘာမီးတောင်သားကောင်ချာနေမဲ့သူတွေကလည်းပပတ်လဲမှာရှိနေပါတယ်ဒီလိုချိန်တွေမှာဒီ feeling safe feeling secure ဖြစ်နေဖို့အတွက်ကောင်းမွန်တဲ့ဝန်ဝိုင်းကလေးတွေရှိနေဖို့လိုအပ်ပါတယ်လောကကြီးကအပြန်အလှန်သဘောဆန်ပါတယ်ကိုယ်တိုင်ကသူများကိုစိတ်မဖြစ်စေပဲကို့အတွက်ကြမှာအဲ့ဒီလိုရဝင်းမျိုးလိုချင်လို့တော့မရပါဘူးတခါကို့ကိုလုံခြုံစေတဲ့သူတွေကိုအတိအမှတ်မပြုတ်တတ်ရင်လည်းကြာလာတဲ့ခါမှာအဲ့ဒီခံစားချက်မျိုးရမှာမဟုတ်ပါဘူးဒါကြောင့်ရှာဖွေပါတွေးဝင်ပါအတိအမှတ်ပြုပါကိုယ်တိုင်ကလည်းတပားသူအတွက်လုံခြုံစေတဲ့အဝန်းအဝိုင်းကလေးဖြစ်နေပေးပါတယောက်ယောက်ကြောင့်လုံခြုံရတယ်ဆိုတဲ့ခံစားချက်ဟာသိကောင်းတယ်လို့ကိုကြောင်တယောက်ယောက်ကလုံယုံတယ်လို့ခံစားနေရတဲ့ဆိုတာကိုတီးလိုက်ရတဲ့အခက်တန့်ဟာလည်းပဲအင်မတန်မှားကို
လှပါပါတယ်ခမညာဟုတ်ကဲ့ဒါကတော့ဆရာဖြူတီဟာရဲ့ကိုယ့်ရဲ့စိတ်ကိုလုံခြုံစေတဲ့သူဆိုတဲ့ဆောင်းပါးလေးကိုဖတ်ပြပေးသွားတာပါမိတ်ဆွေရဲ့ခံစားသိမြင်သွားမှုကိုလည်းကွန်မန့်မှာမှတ်ချက်ရေးသွားနိုင်ပါတယ်နောက်နေ့များမှာလည်းကောင်းမွန်တဲ့စာပေဆောင်းပါးတွေရှာဖွေဖတ်ပြပေးသွားမှာဖြစ်တဲ့အတွက်ဒီဆောင်းပါးလေးကိုကျန်နေတဲ့ဆိုရင် like နဲ့ share လုပ်ပေးနိုင်ပါတယ်အဆုံးထိနားထောင်ပေးတဲ့မိတ်ဆွေကိုလည်းကျေးဇူးအထူးတင်ပါတယ်ခင်ဗျာ